นี่ไม่กระดองมาบาร์ด้วยเนาะเนี่ยบาร์เล่สุดแล้วเนี่ยสวาพยาชินเล็ดเถิดดงอ่ะเนี่ยสวาพยาชินเล็ดเถิดดงอ่ะโอ้ธรรมะพระมาပြธรรมะพระมาလာတယ်ธรรมะพระมาဘာလာလဲဆိုလို့ရှိရင်ဂီတာဂေါရမီတဲ့တွေ့ရတကာကမှတီးပြီးတော့တီးပြီးသားပဲเนาะဂီတာဂေါရမီတဲ့အဲ့ဒီဂီတာဂေါရမီကဘာလဲဆိုလို့ရှိရင်ဒါတထေးအဲ့ဒီတာဝတိပြည်မှာတထေးကြီးအဲ့တထေးကြီးကစီးစိမ်ဥစ္စာတွေကံကုန်တော့စီးစိမ်ဥစ္စာတွေရှိတယ်တို့ပင်ကြတော့လဲကံကုန်သွားတယ်ကံကုန်သွားတော့ကံကုန်တယ်ဆိုတာစီးစိမ်ဥစ္စာယရနာကံမထိုက်တော့ဘူးပေါ့နော်စီးစိမ်ဥစ္စာယရနာစီးစိမ်ဥစ္စာယရနာခံစားပိုင်ခွင့်မရှိတော့ဘာဖြစ်တယ်လဲဆိုလို့ရှိရင်ကံကုန်တော့ဤဒီပြီးစိမ်ဥစ္စာယရနာတွေဟာမိသွေးဖြစ်သွားတယ်ပေါ့နော်မိသွေးဖြစ်သွားတော့မိသွေးဖြစ်သွားတော့သူ့မှာဘာကြမ်းမှမရတော့သူ့ရဲ့တော့သူ့ရဲ့တငယ်ချင်းတထေးကလာတော့ဗာလဲသူတထေးကလာတော့သူ့ကိုအကူကြီးတောင်းတယ်ဒီမိသွေးကဲတွေငွေပြန်ဖြစ်အောင်ရွှေပြန်ဖြစ်အောင်ဘယ်လိုလုပ်အောင်လဲဆိုတော့ဈေးထဲကိုတွားတဲ့ဈေးထဲကိုတွားပြီးတော့မယ်ဈေးထဲကိုတွားပြီးတော့မှပစ္စည်းဒီမိသွေးကဲတွေကိုပစ္စည်းစီးစိမ်ဥစ္စာယရနာဖြစ်သွားတဲ့စီးစိမ်ဥစ္စာယရနာတွေကိုဈေးထဲမှာတွားချရောင်းအဲ့လိုချရောင်းနေအဲ့လိုချရောင်းပြီးပြီဆိုလို့ရှိရင်မိသွေးအမှတ်နဲ့ဝယ်တဲ့လူကိုတော့မရောင်းနဲ့တကယ်လို့စီးတဲ့ရွှေငွေကြောက်တံပရမများတွေရောင်းနေပါလားဆိုပြီးတော့မှပြောတဲ့သူကိုတော့သမီးဖြစ်ခဲ့တို့သမီးဖြစ်ခဲ့လို့ရှိရင်အမျိုးသမီးဖြစ်ခဲ့လို့ရှိရင်သားနဲ့ပေးစားရမယ်အမျိုးသားဖြစ်ခဲ့လို့ရှိရင်သမီးနဲ့ပေးစားလိုက်အဲ့ဒီကစီးစိမ်ဥစ္စာတွေရွှေပြန်ဖြစ်လို့အဲ့ဒီမိသေးကဲတွေကရွှေပြန်ဖြစ်ပြီးတော့ငွေပြန်ဖြစ်ပြီးတော့စီးစိမ်ဥစ္စာယရနာဖြစ်သွားခဲ့ရင်အဲ့ဒီယရနာကံထိုက်တဲ့သူကပေးတဲ့အတုံးဆောင်ကိုပဲတုံးဆောင်အတုံးဆောင်ကိုပေးတဲ့အတုံးဆောင်ကိုပဲယူပြီးတော့မှတင်းရလက်နဲ့တွားပြီးတော့မှတုံးဆောင်မယ်ဆိုလို့ရှိရင်တော့တဲ့မိသွေးကဲပြန်ဖြစ်သွားမယ်ဘာဖြစ်လဲဆိုလို့ရှိရင်တိတ်ဘဝတုန်းကကြီးစိမ်ဥစ္စာယရနာကံဒီဘဝမှာကုန်ခန်းသွားတဲ့အတွက်တကြောင်မို့လို့သူ့မှာစီးစိမ်ဥစ္စာခံစားပိုင်ခွင့်မရှိဘူးเนาะမရှိတော့ဒါစီးစိမ်ဥစ္စာယရနာကံရှိတဲ့သူကဒီစီးစိမ်ဥစ္စာယရနာကံရှိတဲ့သူကကံပြီးတွေ့ပြီးတော့မှပေးတဲ့အတုံးဆောင်ကိုပဲတုံးဆောင်လို့ဒါသူ့ရဲ့တငယ်ချင်းပညာရှိကပြောပြအဲ့တော့ဗာလဲဆိုလို့ရှိရင်ဈေးထဲမှာရောတွားရောက်တော့ဒါအမျိုးသမီးနဲ့တွေ့ရလူရင်းကိုပြောမယ်ဆိုလို့ရှိရင်အမျိုးသမီးတစ်ယောက်ကဂီတာဂေါရမီအမျိုးသမီးတစ်ယောက်ကဈေးထဲမှာရွှေငွေတွေရောင်းတာတစ်ချောင်းရောင်းနေရပါလားဆိုပြီးတော့မှပြောတယ်အေးချစ်သမီးကိုကဒါဘယ်လိုပြောမလဲစီးစိမ်အိမ်မှာရှိတဲ့စီးစိမ်ဥစ္စာယရနာတို့ကိုပြပေးလိုက်တယ်ပြပေးလိုက်တော့ဘာဖြစ်လဲစီးစိမ်ဥစ္စာယရနာတွေအဲ့ဒီမိသွေးတွေကစီးစိမ်ဥစ္စာယရနာဖြစ်သွားတယ်အဲ့တော့သူ့မှာတဲ့တကယ်လို့များကာမပိုင်ရိုးသားများရှိရလားလို့မေးတော့မရှိဘူးဆိုတော့သူ့ရတားနဲ့ပြေးစားပြီးတော့မှဒါတထေးဘွဲ့သူခံသွားတယ်နောက်တော့ဘာဖြစ်တယ်လဲဆိုလို့ရှိရင်အဲ့ဒီဂီတာဂေါရမီမှာသားလေးတယောက်ကလမ်းသွားဂါဇအရွယ်မှာဘာဖြစ်တယ်လဲဆိုလို့ရှိရင်တီသွားတယ်ဒါဘယ်လိုပြောမလဲဆိုရင်8လ9လ10လပေါ့နော်ဒီစီဆိုရင်လမ်း၄ဘက်သွားတတ်ပြီပေါ့နော်၄ဘက်သွားဂါဇအချိန်မှာဒီသားလေးကဆုံးသွားတယ်သားလေးဆုံးသွားတော့ဘာဖြစ်တယ်လဲဆိုလို့ရှိရင်မိခင်ဖြစ်တဲ့သူတိုင်းဖေဖြစ်တဲ့သူတိုင်းဖခင်ဖြစ်တဲ့သူတိုင်းကဒီဝေဒနာမျိုးကိုခံစားရမှာပဲနော်ဒီခံစားမှုကိုခံစားရမှာပဲကိုယ့်ရဲ့သားကိုယ့်ရဲ့သမီးကိုယ့်ရဲ့သားကိုယ့်ရဲ့သမီးဟာတကယ်ယရနာပဲဘယ်ရာနဲ့မှလဲလို့မရဘူးတာဦးလေးဆိုရင်ပိုတောင်ဆိုးသေးတယ်တာဦးမြေးဦးရတဲ့သူတွေကပို့ပြီးတော့မှတာဦးမြေးဦးကိုပထမဆုံးတအားချစ်ကြတာပဲနော်ဒါချစ်ကြတာဝိုင်းပြီးတော့မှချစ်ကြတာအားလုံးကဘာဖြစ်လို့လဲပဲဆိုလို့ရှိရင်ဒီသားလေးကိုတယူတရမျက်စိအရိပ်ကတောင်မှအပြောင်မထုတ်ဘာဖြစ်မှာစိုးရင်ကြတယ်တခုခုဖြစ်မှာစိုးရင်ပြီးတော့မှစူးစူးဆောင်ရှောက်ကြတယ်အဲ့တော့ဗာလဲဆိုလို့ရှိရင်တကယ်တော့သားဦးလေးကတည်သွားပြီဆိုတော့
တီသွားတယ်ဆိုတော့ကွယ်လွန်သွားတယ်ဆိုတော့ဒီမိခင်ဂီတာဂေါဒီမီမှာယူကျုံမရဖြစ်ပြီးတော့မှသူ့ရဲ့တားလေးကိုသူ့ရဲ့အတစ်ပင်ကိုအစိတ်ကင်းမဲ့ပြီးတော့မှသူ့ဒါအသက်ရှင်ဖို့ရာအတွက်ကိုဒါဆေးသွားရှာတယ်လို့ပြောတာပဲနော်ဆေးသွားရှာတော့သူ့မှာအယူတစ်ပိုင်းကြီးဖြစ်ပြီးတော့မှဆေးသွားရှာတော့ဆေးရမရှိဘူးတည်တယ်ရှင်နဲ့ဆေးရမရှိတော့ပညာရှိတစ်ယောက်နဲ့တွေ့တယ်တဲ့ပညာရှိတစ်ယောက်ကနေပြီးတော့မှသူ့ကိုဒီတို့သမီးဟာသူ့ရဲ့တားပေါ်မှာတန်ရောစဉ်တရားတွေထားပြီးတော့မှတန်ရောစဉ်တွေမပြတ်ပြီးတော့မှအယူတစ်ပိုင်းဖြစ်နေပြီမောဟတွေကပ်ပြီးတော့မှအတိစိတ်ကင်းမဲ့နေပြီးတော့မှသူစိတ်တင်ဟာယူတစ်ပိုင်းဖြစ်နေတာကိုငါကဲတင်ဦးမယ်ငါရဲ့မိခိုရာဖြစ်စေဆိုပြီးတော့မှဗာဖြစ်တယ်လဲဆိုလို့ရှိရင်တို့သမီးကိုတွားခေါ်တယ်ချစ်သမီးတဲ့ချစ်သမီးဘာတွေဖြစ်နေတာလဲဘာဖြစ်တာလဲဆိုတော့တားတွေကိုရင်မာပိုက်ပြီးတော့မှဗာပြန်ပြောလဲဆိုတော့သမီးရဲ့ကျွန်တော်ရဲ့တားလေးတည်သွားလို့ဆေးများရှာလို့ဆေးများရှိနိုင်မလားလို့ရှာတော့ရှိတယ်တဲ့ငါရှိမှာတော့မဟုတ်ဘူးတဲ့ငါရဲ့ရှိမှာတော့မရှိဘူးချစ်သမီးတဲ့တာဝိညုတမြတ်စွာဘုရားရှင်ရှိမှာတော့အဲ့ဒီဆေးရှိတယ်အဲ့ဒီဆေးရှိတယ်မတည်တဲ့ဆေးရှိတယ်ဆိုတော့မြတ်စွာဘုရားရှင်ရှိကိုရောက်ခဲ့မြတ်စွာဘုရားရှင်ရှိကိုရောက်တော့ဗာဖြစ်တယ်လဲဆိုလို့ရှိရင်မြတ်စွာဘုရားရဲ့မြတ်စွာဘုရားဘာအတွက်လာတယ်မြတ်စွာဘုရားကတော့တည်တာဗောဘာအတွက်လာတာလဲဆိုလို့ရှိရင်သားဒီသားလေးကိုပြန်ပြီးတော့မှအသက်ရှင်ဖို့ရာအတွက်သူဟာဆေးရှာနေတယ်ဆိုတဲ့အကြောင်းလျှောက်တော့တဲ့ဆေးရရှိတယ်ဆိုပြီးတော့မှဗာလဲလဲပြီးမြို့ထဲလဲပြီးတော့မှတားတေသမီးတွေမရှိတဲ့အိမ်ကိုရှာခိုင်းလိုက်တယ်ရှာခိုင်းလိုက်တော့လူတိုင်းကတားတွေတည်းတည်တယ်အိမ်တိုင်းမှာတားတေတဲ့လူရှိတယ်သမီးတေတဲ့လူရှိတယ်မယားတေတဲ့လူရှိတယ်လင်တေတဲ့လူရှိတယ်အဖိုးဖွားအဖေမေတေတဲ့လူတွေအများကြီးရှိတယ်တေတယ်မတေတဲ့အိမ်ဆိုတာကတယောက်မှမရှိဘူးဆိုတော့သူကရှာရင်နဲ့ပါလဲတစ်မျိုးလုံးကိုနှံ့သွားတော့ဗောတစ်မျိုးလုံးနှံ့သွားတော့သူ့မှာသူတည်းအတိစိတ်ဝင်သွားတယ်ငါရဲ့တားလေးအတွက်အသက်ရှင်ဖို့ရာငါရဲ့အသားအတွက်အသက်ရှင်ဖို့ရာရှာနေတာတကယ်တော့မတည်တဲ့ဆေးဆိုတာမရှိဘူးလူတိုင်းဟာတည်နေရမှာတည်ကြရမှာပဲတရွာလုံးဟာတဲ့သူ့ရဲ့ဥပမာလေးကတရွာလုံးဟာအဲ့ဒီမြစ်ထဲကနေတစ်မျိုးလုံးဟာအဲ့ဒီဂင်္ဂါမြစ်ထဲကလာပြီးတော့မှတိုက်ဆွာဂင်္ဂါမြစ်ထဲကနေလာတဲ့ရေလုံးကြီးဟာတစ်မျိုးလုံးကိုတိုက်စားတော့တယ်လို့တတ္တဝါတွေရဲ့တည်ခြင်းတရားတွေဟာလဲတည်ခြင်းတတ္တဝါတွေကိုလည်းအဲ့ဒီတည်ခြင်းတရားကတိုက်စားသွားတာပဲဆိုပြီးတော့မှတည်ခြင်းတရားကခေါ်ဆောင်သွားတာပဲလို့အဲ့လိုသိဉာဏ်ရပြီးတော့မှအဲ့ဒါတားတွေကိုပြစ်ချပြီးတော့မှအဲ့ဒါမြတ်စွာဘုရားရှင်ကိုရောက်ခဲ့တယ်ဗောမြတ်စွာဘုရားရှင်ကိုရောက်ခဲ့တော့တဲ့မြတ်စွာဘုရားရှင်ကမုံညင်းစီတွေးခဲ့ရလားဆိုတော့မုံညင်းစီတော့မတွေးခဲ့ပါဘူးတားတွေလူတွေပဲတားတွေတမီးတွေမတည်တဲ့အိမ်လည်းမရှိပါဘူးတည်ကြည်ပျက်စီးကြတဲ့အိမ်တွေကြီးတဲ့ပါပဲတည်ကြည်တက်စီးကြတဲ့အိမ်တွေဖြစ်တယ်တဲ့အဲ့တော့မြတ်စွာဘုရားရှင်ကတရားတော်ကိုဟောတယ်ဘာဖြစ်တယ်လဲဆိုတော့ရှိရန်ဒီရုပ်တရားတို့ဟာဖြစ်ချင်းတရားတွေဖြစ်ပြီးလို့ရှိရင်ဖြစ်ပြီးလို့ရှိရင်ချုပ်ပြောက်သွားတယ်ပျက်စီးသွားတယ်ရုပ်တရားတို့ဟာဖြစ်ပြီးရင်ပြတ်သွားတယ်ဖြစ်ပြီးရင်ချုပ်ပြောက်သွားတယ်အဲ့လိုဒီတရားလေးထည့်ဝင်လိုက်တယ်အဲ့လိုဒီတရားထည့်ဝင်လိုက်တော့အဲ့ဒီဖြစ်သွားတယ်တတ္တဝါတွေအားလုံးဟာခန္ဓာ၅ပါးရလာတဲ့ယုံနာ၅ပါးရလာတဲ့သူတွေအားလုံးဟာတည်ကြည်ရမယ်ပျက်စီးရမယ်ဖြစ်ရမယ်ပြည့်ရမယ်ဖြစ်ပြီးရင်ချုပ်သွားရမယ်ချုပ်ပြောက်သွားရမယ်ဆိုတဲ့သဘောတရားလေးကိုမြတ်စွာဘုရားရှင်ကဟောလိုက်တော့ဘာဖြစ်တယ်လဲဆိုလို့ရှိရင်သောတာပန်တည်သွားတယ်နော်သောတာပန်တည်သွားတယ်သောတာပန်တည်ပြီးတော့ဂေါရမီကဘာလျှောက်တယ်လဲဆိုဂီတာဂေါရမီကဘာလျှောက်တယ်လဲဆိုလို့ရှိရင်ဘုရားတပည့်တော်ကိုတဲ့ယဟန်မိမဖြစ်ယဟန်မဖြစ်ခံယူပဲပေးပါဆိုတော့ဘိက္ခုနီမတို့ခေါ်ပြီးတော့မှအဲ့ဒါယဟန်မိမကိုပေးလိုက်ကြတယ်အဲ့တော့မြတ်စွာဘုရားရှင်ကဆက်ပြီးတော့မှတရားဟောတော့ဘာဖြစ်တယ်လဲဆိုလို့ရှိရင်ယဟန်တာအထိဖြစ်သွားတယ်တဲ့နော်တို့ရတက္ကမတို့ကလည်းဒါဘာတိရမှာလဲဆိုလို့ရှိရင်ပစ္စည်းဥစ္စာယရနာတွေဒီလဲကိုရဲ့ကံတရားတထေးကြီးတွေဖြစ်တယ်ဖြစ်ကြတော့လေကိုယ့်ရဲ့ကံတရားကခံစားပိုင်ခွင့်မရှိတော့နော်ခံစားပိုင်ခွင့်မတုံးရဘူးဒါတွေတမိတွေဖြက်စီးလို့နော်ရန်သူမျိုး၅ပါးနဲ့ပါတော့တယ်ကိုကတော့ကိုယုံပြီးတော့မှရှာကြံရတယ်အတက်တွေပေးပြီးတော့မှချွေးတွေပေးပြီးတော့မှ
နဖူးကမတူနဖူးကချွေချီမကြောက်အောင်ရှာကြံလေရတာဒါနာလည်းမလုပ်ဘူးတီနာလည်းမလုပ်တီလာလည်းမဆောက်တည်ဘူးပေးကမ်းမှုလည်းမရှိဘူးဆိုရင်အဲ့ဒီစီးစဉ်ဥစ္စာယရနာဟာကိုနဲ့မထိုက်ဘူးနော်ကိုနဲ့မထိုက်ဘူးဘာဖြစ်တယ်လဲဆိုလို့ရှိရင်ရန်သူမျိုး၅ပါးအတွက်ဖယ်ထိုက်မယ်နော်ရန်သူမျိုး၅ပါးအတွက်ရှာပေးရတယ်လို့ဖြစ်နေမယ်အဲ့တော့ကိုရဲ့ရှာကြံထားတဲ့စီးစဉ်ဥစ္စာယရနာဟာတာသမီတွေအတွက်တော့မှန်တာကိုရဲ့တာသမီမြင့်မြင့်တွေအတွက်ဝေပုံကြချပြီးပြီဆိုလို့ရှိရင်ကိုယ့်အတွက်လည်းယူရမယ်ကိုယ့်အတွက်ဒါနပါအောင်လည်းလုပ်ပေးရမယ်တာရသမီတွေကလည်းဒီလိုတီးစစ်ဝေရမယ်ဩကိုယ့်ရဲ့အဖေအမေတွေကိုယ့်ရဲ့အဖေအမေတွေဟာကိုယ့်ကိုမိမိကိုနဖူးကချွေရချီမကြောက်အောင်ရှာကြံပေးခဲ့တာဘာအတွက်ရှာကြံပေးခဲ့တာလဲဆိုလို့ရှိရင်သူတို့တာသမီတွေကလည်းမျောလင့်မိဘတွေကလည်းတာသမီတွေအပေါ်မှာမျောလင့်ထားတယ်တဲ့ငါတို့အတွက်ကုသိုလ်ကောင်းမှုတွေပြုလုပ်ပေးမယ်လို့မျောလင့်ထားတယ်ဒါမိဘတွေကနော်မျောလင့်ထားတယ်နော်လူတိုင်းရင်မှာရှိတယ်ဒါတိမ်မြုပ်နေတာတိမ်မြုပ်နေတာလူတိုင်းရင်မှာငါတို့တာသမီတွေကတစ်ချိန်ချိန်မှာငါတို့ကိုစောင့်ရှောက်မှာပဲငါတို့ကွယ်လို့တော့လို့ရှိရင်ငါတို့အမြတ်တမ်းပေးဝေမှာပဲဆိုတဲ့အတိရှိတယ်ပေးဝေမှာပဲဆိုတဲ့အတိတရားဟာဒါအဲ့ဒီမိခင်တွေဖခင်တွေရှင်မှာရှိတယ်နော်အဲ့တကယ်မတိတာကသားတွေသမီးတွေကမတိတာနော်သားတွေသမီးတွေမတိတာမိဘတွေကတော့မျောလင့်နေတာအော်ကိုတက်ကြီးပြီဆိုလို့ရှိရင်ကိုယ့်ကိုစောင့်ရှောက်မယ်ကိုယ်ဒါနတိလတွေနဲ့ဘာဝနာတရားတွေနဲ့စောင့်ရှောက်ပေးမယ်ကိုယ်ကွယ်လွန်တော့ပြီဆိုလို့ရှိရင်လည်းကုသိုလ်ကောင်းမှုတွေအများအတန်းတွေပေးဝေပေးမယ်လို့ထင်ကြတယ်တကယ်တမ်းညာတော့အဖြစ်တော့မဟုတ်ပါဘူးဒါတချို့တွေကိုပြောပါတယ်တချို့တွေဘာသာမဲ့တွေပဲဖြစ်ဖြစ်ဗုဒ္ဓဘာသာဝင်ပဲဖြစ်ဖြစ်တချို့တွေမှာကိုယ့်ရဲ့အဖေအမေတွေကိုမေ့ပြီးတော့မှဒါနာကောင်းမှုလည်းမလုပ်ပေးဘူးနောက်တော့ကွယ်လွန်တော့လည်းဒါကုသိုလ်ကောင်းမှုတွေမပြုလုပ်ပေးဘူးဆိုတော့ဒီအဖေအမေတွေရဲ့မျောလင့်ချက်တွေကလည်းအားလုံးရေစုံမျောပြီးတော့မှလောကကြီးရောက်လာတာဘာတန်ဖိုးမှမရှိတော့ဘူးဘာမှသူ့အတွက်အဖိုးအခတန်ဖိုးသူ့ရဲ့လူဘဝရဲ့တန်ဖိုးလူဘဝရောက်လာရခြင်းရဲ့တန်ဖိုးဘာမှမခံစားခွင့်မရှိတော့ဘဲနဲ့အပေဘုံနဲ့အပေဘုံပေါ်မှာအပေဘုံနဲ့လူဘုံနဲ့ရောရှက်ပြီးတော့မှနေပြီးတော့မှဒါအပေဘုံမှာပဲသူနေရတော့တာတကယ်တမ်းကကျတော့ဗာလဲဆိုလို့ရှိရင်ဆုံးမပဲ့ပြင်မှုကအရေးကြီးဆုံးပဲဒါတွေတမိတွေအပေါ်မှာလဲကိုကဆုံးမပေးနိုင်ဖို့အရေးကြီးတယ်အဲ့တော့ဒါတွေတမိတွေကကိုယ့်အပေါ်မှာမျောလင့်တောင်းတမိတာကကိုယ့်ရဲ့ရည်မှန်းချက်ကိုပြောပြထားတယ်ဆိုလို့ရှိရင်ဒါတွေတမိတွေကကောင်းခဲ့တယ်ဆိုလို့ရှိရင်ကိုခံစားရမှာပဲနောက်တစ်ခါဗာလဲဆိုလို့ရှိရင်တည်ခြင်းတရားကိုမေ့နေတဲ့သူတွေဦးဇင်းတို့လည်းမေ့နေတာပဲဘုရားညကတော့ဦးဇင်းနှစ်ရက်တော့စဉ်းစားမိတယ်ငါကအတက်ကြီးလာပြီဝါကျွတ်တော့မှာဆိုတော့ဒါဦးဇင်းကစဉ်းစားမိတယ်တဝါထိုက်ရပြီနောက်တော့တဝါရန်12ဝါရတော့ပြီပေါ့12ဝါရတော့ပြီဆိုတော့ငါကတော်ကိုကြီးနေပြီတော်ငါ30ကျော်သွားပြီဆိုတော့ငါတက်ဟာတော်ကြီးနေပြီလူဘွားကိုတက်တန်းတဝက်ရောက်သွားပြီဒီလိုစဉ်းစားမိတယ်အဲ့တော့ဆိုတော့ထပ်ပြီးတော့မှငါကိုဘက်က40ကျော်50ကျော်ဒီလောက်ပဲ40ကျော်50ကျော်ဟုတ်ပုဂ္ဂိုလ်ဆိုလို့ရှိရင်အကျော်ပဲရှိလို့ငါကပါလဲတည်ဖို့ရနီးလာပြီဆိုပြီးတော့အဲ့တုန်းကတစ်ချိန်တော့စဉ်းစားမိလိုက်တယ်ငါတည်လို့ရှိရင်ငါဘာဖြစ်သွားမှာလဲငါတည်ရင်ဘလို့နေရမလဲငါဘယ်ရောက်သွားမလဲအဲ့ဒီတစ်ချိန်ပဲစဉ်းစားမိတယ်တွေးပြီးရင်တွေးမိသွားတာပေါ့တွေးမိသွားတာဆိုတရားနာတော့တွေးမိလိုက်သွားတာရှင်ဒါလဲဘာမခါကျုပ်ဆရာတော်ဘုရားကြီးရဲ့တရားကိုနားလိုက်တော့အဲ့ဒါဟာတွေးမိလိုက်တယ်တကယ်လို့ငါတည်သွားရင်ငါအပေပုံရောက်သွားရင်ဘယ်လိုများတွားနေရမလဲလူဘဝကိုဖြစ်ဦးမလားအတက်ကြီးရင်ကောငါ့ကိုဘယ်သူကစောင့်ရှောက်ကြမလဲတွေးဆက်စားပြီးတွေးလိုက်တာတကယ်တော့တရားအထုတ်ဖြစ်သလားဆိုတော့အဲ့ဒီအချိန်ခါပဲဖုန်းလို့ပြန်ပြီးတော့ဆော့လိုက်တော့အဲ့ဒီအချိန်ခါမှာပဲပြန်ပြီးတော့ပျောက်ကွယ်သွားတယ်တကယ်တော့ဦးဇင်းလည်းမေ့နေတာပါပဲဒီချင်းတရားကိုနော်ဒီချင်းတရားကိုမသိသလိုနဲ့သိသလိုနဲ့မတိတာနော်မေ့နေတာဦးဇင်းလည်းမမေ့သလိုနဲ့ဦးဇင်းလည်းမေ့နေတာတို့ရတကာတော့လည်းမသိသလိုသိသလိုနဲ့မသိနေတာမမေ့သလိုနဲ့မေ့နေတယ်အဲ့တော့ဗာလဲတည်ခြင်းတရားကိုဆင်ခြင်ပြီးတော့တည်ခြင်းတရားကိုတရက်ဆင်ခြင်တယ်လို့ရှိလို့ဆင်ခြင်နိုင်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဘဝဟာတန်ဖိုးရှိဆုံးပဲကိုယ့်ရဲ့ဘဝတန်ဖိုးရှိရနိဗ္ဗာန်နဲ့နိဗ္ဗာန်အတွက်နီးနေတာပဲဘာလို့လဲတည်ခြင်းတရားကိုဆင်ခြင်ပြီးတဲ့အတွက်နိဗ္ဗာန်ရဲ့တစ္ဆာတရားဖြစ်တဲ့အတွက်နိဗ္ဗာန်နဲ့နီးတာပဲမတို့ရတကာမတွေကလည်းအဲ့လိုအချိန်ဖြစ်လာပြီလဲဆိုလို့ရှိရင်ကိုယ့်ရဲ့ကုသိုလ်ကောင်းမှုတွေပါမှာကိုယ့်ရဲ့ကုသိုလ်ကောင်းမှုဘာဝနာပါသွားနိုင်အောင်တတိတရားနဲ့ဆင်ခြင်ပြီးတော့မှပြုလုပ်ပြီးတော့မှကြင်ကြံသွားမယ်ဆိုလို့ရှိရင်အဲ့ဒီတည်ခြင်းကင်းတဲ့နိဗ္ဗာန်ကိုရမယ်ဆိုတာအဆုံးစုံတော့မှမှတ်နိုင်ပြီးတော့မှနိဗ္ဗာန်တရားကိုရောက်လဲမျက်မှောက်ပြုလဲနိုင်ကြသည်ဖြစ်စေ